ထန်သမားဆိုတာအသက်နဲ့ရင်ပြီးလောက်ကန်ရတဲ့မီယိုဖလာလုပ်ငန်းတစ်ခုဖြစ်ပါတယ်။ထញ្ញရရှိဖို့အတွက်ထမ်းမင်မော်ကိုတစ်နှစ်နှစ်ကြိမ်အတက်အစင်းပြုလုပ်ပြီးလောက်ကန်ရတဲ့အတွက်အသက်အန္တရာယ်များလှပါတယ်။အခုလက်ရှိမှာထញ្ញခဲတပိတ်တာကို1300ဝန်းကျင်ရှိပြီးတစ်နှစ်ကိုပိတ်တာ30ရရှိဖို့အတွက်မနက်4နာရီကနေည8နာရီအထိပင်မဲစွာလောက်ကန်ရတဲ့မီယိုဖလာလုပ်ငန်းတစ်ခုဖြစ်ပါတယ်။ထញ្ញတောင်သူများမှာထမ်းရည်လှိုင်လှိုင်ထွက်တဲ့ဖေဖော်ဝါရီလမှဇူလိုင်လအထိလောက်ကန်လျက်ရှိပြီးဇူလိုင်လနောက်ပိုင်းမှာထမ်းတက်သွားတာဖြစ်တဲ့အတွက်ကြံတဲ့6လမှာမီယိုဖလာတောင်သူလုပ်ငန်းဖြစ်တဲ့မြေပဲနဲ့နှမ်းကိုဆက်လက်စိုက်ပျိုးကြတာဖြစ်ပါတယ်။ဘယ်လိုအကြောင်းလဲဆိုကျွန်တော်တို့ကြေးရွာမှာတော့ခုကျွန်တော်တို့ Facebook တွေ line တွေပေါ်တက်လာတာကတော့ဒီတရုတ်ကနေပြီးတော့ထမ်းတပင်တပေါင်းလုံးဝယ်ရပြုတယ်ဆိုတာအင်မတန်မှကျွန်တော်တို့ကရင်နာပါတယ်။ထမ်းမင်ကတကယ်တမ်းကျတော့ဘာမှလှုပ်ပြစ်เสียปิสิไม่ใช่หรอกทะยั่วส่วนแล้วหลุนนี่พวกอมูมูอ่ะแล้วท้านช่อส่วนแล้วดีมาเราโลยาโต้งอ่ะชี้อ่ะดิท้านช่อเนี่ยดีอาจารย์นี่ส่วนแล้วตองปลงนี่ยัดดาบาอสาอกုံลงดิสิจากมาอสามีมูยะได้อเสร็จมาเราบามาโหหลุดปิเสียไม่ใช่ได้อันใดตะคู่มายะนี่เราเนมาတော့ไม่อยากได้ผู้เราจ้าติดนี่ล่ะတော့အဲတရုတ်တွေကထမ်းတပင်တပေါင်းလုံးဝယ်တယ်လှည့်တယ်ဖြတ်တယ်ယူသွားတယ်ဆိုတာကကျွန်တော်တို့အနေနဲ့ထမ်းတောင်သူတွေအနေနဲ့ကိုဒေတာမဟုတ်ပေမဲ့လို့ကိုဒေတာမှာကျွန်တော်တို့ကဒီထမ်းဟာအမိတဲ့ကိုကျေးဇူးရှင်ဖြစ်နေတဲ့အတွက်အလွန်အမင်းစိတ်မချမ်းသာပါဘူးခင်ဗျာဒီဖြစ်ရတည်းကတညက်တောင်သူတွေရဲ့အခက်အခဲမှာတနေ့လုံးမှတနေ့စားရတာဖြစ်တဲ့အတွက်ယင်းနှိမ့်နှံမှုအနေနဲ့ထញ្ញက်ခဲရဖို့ဖွဲချံပဲကွန်နှံပတ်တွေကိုဝယ်စားရတာလည်းဖြစ်ပါတယ်အဲ့ဒီလိုဝယ်စားရတဲ့အတွက်တနေ့တနေ့ထန်းတောင်သူတွေအနေနဲ့အပိုအရှံမရှိဘဲဖြစ်နေပါတယ်။ဒါကြောင့်နိုင်ငံတော်အနေနဲ့ထញ្ញက်လုပ်ငန်းအတွက်အတိုးနည်းနည်းချေပေးနိုင်မယ်ဆိုရင်ထန်းတောင်သူတွေအတွက်ထញ្ញက်ကိုများများလှောင်နိုင်မှာဖြစ်ပါတယ်။ထញ្ញက်ကိုများများလှောင်နိုင်တဲ့အတွက်ဒီဇင်ဘာမှာထញ្ញက်ဈေးပြန်ကောင်းလာတဲ့အခါထန်းတောင်သူတွေအတွက်ဝင်ငွေပိုရှင်လာမှာဖြစ်ပါတယ်။မနစ်ကဒီချိန်ထញ្ញက်တစ်ပိတ်သာ800ကျပ်ပဲရှိပေမဲ့ဒီနှစ်မှာထញ្ញက်တစ်ပိတ်သာကို1400အထိပေါက်တဲ့အတွက်ထမ်းတောင်သူတွေအနေနဲ့အဆင်ပြေလာတာကိုတွေ့ရပါတယ်